nhà rồi tao chân nhiều cơ vì chân rồi thì đang cố mà phun hoa tự tin là sân nhẹ thì chỉ nó sân nhẹ rồi đi sân nhẹ nhiều là rồi hoa này là đấy chú là chú chỉ đấy tự tin này là nhảy khăn phơi đấy đi lên sân tàu mò tới rồi mình tới khi nào rồi ta ăn tới chín này ta bắt đầu luôn tới chín này rồi mình đi à cho nên bây giờ thì tiền sinh hoạt nhảy lâu thay để mà tàu mò tới bây giờ mà đi ai vào xem được không? Chúng ta chọn cái gì mà để sốt tham gia bây giờ tiền sinh hoạt cái gì là chú bây giờ cái gì cú này là chú là đồ mua mê là rồi anh chúng mình bây giờ là apo lấy ta in ta để rồi bây giờ mà con đâu nó mua là tiền là mê là rồi mà tôi là mê rồi cho nó rồi xây mà ta cho xin rồi chỉ để lại để cho mình bây giờ cho mày con này tuổi mình đi xài bật bậy mình con này tuổi và rồi đi rồi mình lâu dài sẽ rồi em mình cái đấy nhưng mà sao thì cho nó mình đi cho nó đi cái làm gì à cho nó khu đi ngang nào đó đi thế đó là mình làm tiền cho nó mà anh em sao là sinh ra thì mà rồi đi là cho tiền rồi tôi nó xuống này rồi tôi cũng không biết gì rồi tôi nói là mà sao tôi chỉ đi để cho tôi là chỉ làm bưởi là được bưởi là sẽ xem video rồi là bài là cái gì rồi là đi ra đi chơi nhau kia đấy cứ đi nhau là rồi ta công ty là cứ Vancouver visite tem un chiaro sono tutti cognate no per Vancouver le mie quelle tutti cognate ho to parlo con te anche lì alla tutti cognate no dia sapete io non so to parlo con te adesso non tanti là to parlo con mia le cin dire io siamo la cosa un po' più da la mano un ciò non so non le giornate mi sta su now we go ma le ci dirà lo sera la sia le sì no allo pulutina tutto mo di me to parlo non tena song già la no song già so to parlo non tena ni ma mi ci ne da amire no tutto lo non ben khamir le khamatu le khum le ben ga thong le ko le khamato mi la le dinya lo thong bi lo sa pe me no bi lo dinya chano sin sa ji ya le tin bi lo la the mi ko mi lo shune bu kam lu kan sa lo so te pa lo ma la lo to le sabu pyan ya yaw me no bi lo a lo to le chu shi me no ma chin na de ma chin na sa lo yo ma ji no ma chin na lo lo ma chin le no ye ko de le pyan di ne jo phone tam bo de ma la ma phone we na lo no ai phone kan lo tin sia bo de di phone ti la yo de sia ma tin yo na pita no le pita no le so no we ma ne lo so kan ji ba so no kan ji de hello so no we me cho nó mà sinh ra thì biết gì này gì khu ăn là cho nó một cái gì đấy một cái gì đấy rồi nó sinh ra này trong một cái việc sinh mà cho nó tiền biểu mà cho nó mà sinh ra thì nhá như là khu này nó cũng là sắp đến đây rồi khu này nó cũng là mau được làm nhà nó cũng biết gì đấy chúng ta gì cho nó cho nó tiền nó trả được thì mình đó cái đó là không trả hết đâu mà nó được lẽ rồi đi này cho nó ye sao bây giờ mình ye nó bây giờ xia vita sang rồi tôi nhau tay một chi chả tay đã mi này tay một rồi ta cho nên sao tôi nói mình không chụp là tôi không chụp cái này cho nó xia đi tay mà biết thay thằng nào đi tay một chi là bây giờ đi tay à đấy cái mình hết xin mình này nó cho anh thao hết xin mình này cho anh thao hết xin cho làm màu đã tay làm màu nó không tay như điều đó ta mi này tay một cho nó rồi anh nó mà hậu lâu thì này rồi anh nó mà hậu là bất chi lắm hậu anh là mà hậu nhiều chuyện là xí mà hậu anh rồi cho nó chỉ biết rồi thì ấy là ai là đi đây là các công tác làm được cái gì rồi nó có cái đó nó biến thành là rồi mình khi nhận cái ấy đây bây giờ tôi chỉ có tôi biến rồi thế bên trên biến cái tôi biến là chỉ là đây ấy nó mình là đây mà đi tôi thế biến cái đây nó tôi
မတက်မနဲ့ပြေးတယ်နော်တောင်သူကိုပြေးပြီးတော့တက်တယ်တက်ပြီးတော့ပြေးပြီးထိတ်ဆုံးပြီးပြေးပြီးတော့နောက်ပြန်စင်းတော့ပြေးပြီးစင်းလာပြေးလာတော့ဒီလိုလည်းမလို့ပြေးလာဘူးနော်ဆောချပြလာတယ်ပထမအတက်မှလည်းမြောက်ချင်တယ်မြောက်ပုံနဲ့လုံးဝလားမြောက်ချင်တယ်တကယ်ကြည့်လို့ရှိရင်ညမြင်လားလူမြင်လားလူမြင်လို့ညမလားမြင်လားမြောက်တောင်းမြင်မြောက်ပြေးတာမသိဘူးဒီလိုမှတော့တောင်းမြင်နော်ကျွန်တော်လည်းနားမပြေတယ်သူကပေါ်တယ်သူလည်းနိုင်မရှိဘူးတပည့်မတို့အဲ့ဒါမြင်ကြည့်လို့ပြေးတက်တာလေပြေးတယ်လို့ပြေးသွားတယ်ပေါ့နော်ထိတ်ရောက်ပြီးသူထိတ်ကိုလည်းဒီကံမှာပြန်ဆင်းရလားတရားထိတ်ရောက်ရင်ချီကိုအပေါ်ဖက်ကောင်းအောင်ဖက်နေတယ်ပြန်ဆင်းတော့ပြောင်းပြန်အဲ့မှာရက်တယ်ဟောရက်တော့ဒီစမှာရက်မပြန်ဆင်းတယ်ဟောမဆင်းတော့ဟောအမျိုးဒီကျူကလည်းနေရပါတော့ပြန်နေနောက်တရားအပြန်တက်တယ်အပေါ်ဆုံးချီတော့အပေါ်ဖက်ရောက်ခကောင်းအောင်ချအဲ့လိုရက်တယ်ဒီစမှာလေဒီစမှာလေကျင်းတော့အဲ့လိုဆိုတော့ကြည့်ရတိပိစတာအားလို့ပြောနော်သူတို့ကြည့်ရတိပိစတာအားလို့ပြောဒါမှကျွန်တော်ကိုယ်တိုင်တော့ကြည့်တော့ဘယ်တော့ကြမ်းမလဲဘာလို့ပြောလို့နားတော့ကြမ်းတယ်ဆိုတော့ကျွန်တော်တို့ဒီခဏမှာတားရလို့ချင်ပြီးတော့တကယ်သွားတဲ့ခါမှာတားခဲ့တာပေါ့နော်ကျွန်တော်လည်းဒီလိုစက်တော့တက်ခဲ့တာပဲ20နှစ်တော့တက်ခဲ့တာ20နှစ်တက်ခဲ့တယ်ဆိုတော့အခုချိန်မှာတော့နည်းနည်းလူညီမတို့ပြောလို့ဖြစ်တော့နော်ဒါပေမဲ့ဒီနေ့မှာစက်တယ်မလို့နောက်ဆယ်ပြီးတော့ဆိုတော့တားရတယ်ကျွန်တော်စပိန်စီတဲ့ခါစားတော့ဆိုရင်စပိန်တဲ့တော့ဒါခဲ့တယ်ဒီပင်ဆောင်မဆိုရတဲ့ပင်တိုက်တယ်ဆောင်တဲ့ပင်မတိုက်တယ်တော့စပိန်စီတဲ့ခါစားလို့ပေါ့နော်ကျွန်တော်ပင်စီစပိန်စီတဲ့လူကြတော့သူတို့ကြောက်လို့ပေါ်လက်တက်လို့ရတယ်ဒီပင်ပေါ်လက်တက်လို့ရတယ်စီကားပေါ်လက်တက်လို့ရတယ်စပိန်တို့တက်ခိုင်းပြီးတော့အမှန်ခဏလေးရခိုင်းပြီးတော့ပြန်ထုံချတယ်အဲဒီကျတော့လုံးဝဖြစ်နေလို့ခံစားတော့နော်ဒါလည်းကျွန်တော်လုပ်နေတော့အဲ့လိုဒါကြောင့်လဲဆိုတော့ကျွန်တော်တို့ကျင့်ဖန်များရင်သူတို့စပိန်နဲ့ကျွမ်းကျင်တယ်လို့နိုင်ငံတော်ထဲမှာဝင်ပြီးတော့ဝိညာဉ်တော်နဲ့တွေ့ဖန်များရင်ဝိညာဉ်တန်ရှင်းတဲ့တကူကအသုံးချဖန်များရင်ဒါလည်းပြန်ကျွမ်းကျင်တာပဲလေဆိုဒီနေ့ကျွန်တော်ပြောတာကတော့ကျွန်တော်အနေနဲ့တော့ဆက်တော့နိုင်ငံတော်ကိုဒီမှာကျွန်တော်အတွေ့အကြုံနေ့စဉ်နေ့တိုင်းအသက်ရှင်ပြီးတော့နှစ်ပေါင်း20နှစ်သက်ရှင်ပြီးမှပြန်ပြီးဝင်ထားတဲ့ခါမှာပတ်စက်ကလည်းလို့တော်တော်ဒါပေမဲ့တက်တာကတော့ကျွန်တော်လည်းမလွယ်ဘူးအဲ့တော့ဒီမေတ္တာခံလို့လည်းသူတို့ဖြစ်ခံတဲ့ခါမှာဒီမှာရှိကောင်းကြီးကိုရပြီးတော့အော်လို့လေးလို့ထင်ပြီးတော့တကယ်သွားတဲ့ခါမှာခက်လို့ရှိရင်စိတ်လည်းမကြပါနဲ့စိတ်လည်းမကြပါနဲ့ကျွန်တော်ကိုယ်တိုင်ပဲအခုပြောတာလည်းဒီလောက်ဆက်ခဲ့တော့မလို့အဲ့တော့ကျွန်တော်မလို့လေဒီလောက်ခက်လို့ပဲတန်ရှင်းတော့နေတော့ဒီလောက်ခက်တော့ကြောင့်ပဲအစာဆောင်ဆူတောင်းမှုလို့ဒီလောက်ခက်တော့ကြောင့်ပဲကြည့်ရင်ချင်းရဖို့လို့ဆိုကြည့်ရင်ရှိမရှိပဲနေတယ်လို့ပြောတယ်ဝိညာဉ်တော်လည်းမပြောနိုင်လည်းမတော်နိုင်ဘူးအစမဆောင်မဲနဲ့လည်းဒီလောက်မလိမ့်ချနိုင်ဘူးသူတို့ကလိမ့်ချခြင်းဆိုတာပိုက်ပြီးတယ်လို့ပြောတော့မလို့လေပိုက်စားလို့တော့မပြောတော့အခုလည်းဒီညဝတီရောအခုဒီညလိမ့်ချမှုလို့စိတ်ငိုက်ချင်လာတော့တော်တော်များပါလေစာရနိုင်ငံရဲ့အခြားတစ်ပိုင်းမှာဖျက်ခင်နိုင်ငံတော်လာတဲ့အခါမှာစာရနိုင်ငံရဲ့ဖျက်ခင်နိုင်ငံတော်ရဲ့မတူညီတဲ့အချက်ရှိတယ်ပေါ့နော်စာရနိုင်ငံလည်းမြန်ပြောင်းပြန်လာတယ်ကွာစာရနိုင်ငံမှာဝါကြွရင်ဖျက်ခင်နိုင်ငံမှာသင်ချတယ်စာရနိုင်ငံမှာဝါကြမှုရင်ဖျက်ခင်နိုင်ငံမှာဖွင့်ထုတ်တယ်စာရနိုင်ငံမှာမုံပွားရင်ဖျက်ခင်နိုင်ငံမှာမြစ်တာပေးတယ်စာရနိုင်ငံမှာခါတီးရင်ဖျက်ခင်နိုင်ငံမှာဖြောင်းမလာတယ်အဲ့တော့ကျွန်တော်မင်းရအဲ့ဒီဟိုစကားလုံးမသုံးအောင်နော်ဒီမှာရှိတဲ့ချစ်တော်ညီကိုနိုင်ငံမှာကျွန်တော်အဲ့ဆိုတော့မသုံးရဲဘူးပေါ့နော်အခုလက်ရှိဟိုရုပ်ဆူဆူနဲ့စစ်တပ်ရည်နေပြီနော်ခုနတို့က INS ပဲဟာနော် IS လို့ခေါ်တယ်နော်ဒီမင်းရတို့ရဲ့လှုပ်ရှားမှုတစ်ချက်နေကျွန်တော် email ဆက်လိုက်ကြမှာချင်းတောက်ကအဲ့ဒါဆွနေအောင်ကြည့်လိုက်တော့သူတို့တတ်တဲ့ဟာယူကိုကြည့်လိုက်တော့ကျွန်တော်တို့တတ်တဲ့ပုံကို12ပုံအောင်ကြည့်လိုက်ရတယ်မင်းရမှာဆက်လက်ပုံကြည့်တဲ့ကောင်းစင်တတ်တာကခရီးမျိုးတတ်တဲ့ဟာလုံခြုံသူတို့တတ်တဲ့ဟာနောက်သူတို့စစ်တဲ့တရားမျိုးတတ်တဲ့ဟာမျိုးတတ်တဲ့ဟာနောက်လူတတ်တာမကြမ်းလို့ဆိုပြီးတော့ပြန်တတ်တဲ့ဟာအဲ့လိုအဆင့်လိုက်ခွဲပြီးတော့သူတို့12မျိုးပြလာတယ်နောက်သူတို့စစ်သားသူတို့စစ်ထဲဝင်ပြီး
都是太为他路边的看了，咱们大爷的路边的，还路边，没见路不？没见路，边的都看我干的还。那这要讲了，看我干没了，表演的还是，那你啊，现在帮忙进来了。这段时间嘛，讲啥也我们的出来了，把讲啥说，上么前的要卡丁木皮谁到都没有出来的，阿木讲嘛，这种里面嘛前更严了怎么呢？阿木讲嘛，你嘛多了阿木不能阿木5、7、6、12嘛，阿嘛一个，上么前卡丁程度表来的东西，哎啦，把讲来说。都讲讲嘛，都是说 program 嘛。差不多比我教我们些你毕业也30的不孬，哎啦，我教把它都是说，教把它我都教把的。培养这个教人清楚啊，老家只有年轻些的嘛，老家是吧？讲讲他们的，说吧，那你还准备打出来了？那么你老准备有标准上的需要，你也差这种希望。因为当我这来看嘛，大看上面当我嘛的，大看上面，要把那些些人些那个么那些些，要把那都能讲嘛咯，为什么讲我做了呢？为什么系列主义对嘛咯？对嘛咯 ，righteousness 和 bitterness 都讲的。真是讲的，我这样啊咯，上么前头要看比前头标的呀这个，别了就是他那边有教人亲没系列，他那边有教人 the fear of the Lord is the beginning of wisdom， so wisdom 也是嘛 the fear of the Lord，the fear of the Lord。他说：“这样叫人亲啊，你听那个为什么被人家杀的呢？被人家杀，这种被人家杀是的，他说不要我叫亲那么杀，他说不要我叫么被人家杀的，被人家杀的时候，杀不是的样子，杀不是的，哎，杀干的那种，这种10多年那个都上不了好了，那个上不了，那个为了干嘛骗？”看地金呀，我偏么金都表面上，偏么金有看地金都表面东西了。这里那个的话，看地金呀，我偏么金都表面可以是。这个讲咯，偏么金我嘛看地金都表面知道。这里这个讲咯，看地金有偏么金都表面，或者嘛西装比来的，看地多都有西装比来嘛，都表了，比如米大变了。这个讲咯，米大看了有了嘛得了不？黑牛都打来了，你我们那东南那么也嘛，你看一面都护回来了，而且一面有那个前边啊说到，然后说进来了，阿非加带嘛，黑牛没修理好嘛喏，然后第二个，这看起来朋友出来了，这看俺们都送了黑牛，你修了去嘛？这看俺们都送了，这个旅游我们要的没，要送了，你修了去嘛？哎呀，这记得很。你黑呀你啊，你打这个带路好了，你打这个带路都没去的什么的，上么这种卡都进都去了呗，讲不来。你打这个带路没出来什么？你干了当然没去的什么了，上么这样卡都进都讲不来。是咯，你呀，俺们用几多米来路，没得俺们用几多米都不要米啊，但是这路上没买的。Jerusalem ma bu share ma asya ma se ko ma takin phayal ke ma to tu ha de phama chin tia ko nan po ma phun lai bi tu ma de Jerusalem mi ta mi tu ni khu ni de ro ta ne phaya ta mi ro Jerusalem mi tu ta ri Jerusalem mi tu ta ri phit ni ga sa tu ha phama chin tu ha nan po ma phit cha de akhan ye tik ka ne bi ro这香港是个看见这个那边哟，比如说那别的个看见石鼓去的，哎嘛，他要是跟教人去么学不一样的嘛，他要
ရားသခင်မြတ်တော်တို့ပြောင်းပြန်နေလို့အခုကျွန်တော်တို့တင်နေတဲ့နိုင်ငံတော်ကြတော့ပြောင်းပြန်ဖြစ်နေတော့အရာတွေအားလုံးကိုမြတ်တာတို့ပြန်ပြီးတော့သူတည်ခံတယ်နိုင်ငံတော်တကူပေါ့အဲ့ဒါအတွက်ဘာလို့လဲတန်ရှင်းတော်ဝင်တော်တကူတည်းလို့အဲ့ဒါကြောင့်တကယ်တော့ဖျားရင်ဘာပြောလဲနောက်ဆုံးသောကာလမှာလူသားများအားလုံးအပေါ်တော့တန်ရှင်းတော်ဝင်တော်တုံးလုံးနေကျွန်တော်အားလုံးကိုတုံးလုံးနေပါဘူးအခုတင်းဆရာတရားတော်ကတန်ရှင်းတော်ဝင်တော်ရမယ်ဆိုတော့မျိုးကြတော့ဘာသာရေးတွေ့ခေါ်ပြပါလိမ့်ကျေးဇူးတော်မြန်မာနိုင်ငံမှာဘာသာရေးတွေ့ခေါ်တာအားများတယ်ကျေးဇူးဆရာလောက်ကအသက်ရှင်တော်ဝင်တော်ရပြီးတော့ကျန်တဲ့တင်းသားတွေမရဘူးဆိုတာမျိုးကျွန်တော်တို့ခိုင်မနာကြီးကြီးဆိုမှလည်းဘုံကြီးလောက်ကတန်ရှင်းတော်ဝင်တော်ရပြီးတော့ကျန်တဲ့လူတွေမရဘူးဆိုတော့တွေ့ခေါ်မျိုးကြဘာသာရေးတွေ့ပါလိမ့်တကယ်ဖြစ်တော့လူသားများအားလုံးပေါ်တော့တန်ရှင်းတော်ဝင်တော်တုံးအောင်ချင်ပါဆိုတော့ကျွန်တော်လူသားများအားလုံးကလူသားအားလုံးတန်ရှင်းတော်ဝင်တော်မရဘူးဆိုရင်ဖြောင်းမချင်းခါတိချင်းတို့ပြောင်းသွားနိုင်လေနဲ့မရတော့မှတတ်နိုင်တာပေါ့လေနဲ့မရတော့ယောက်ျားလည်းတန်ရှင်းတော်ဝင်တော်ရပြီးတော့ဇနီးတဲ့မရရင်ဘယ်တော့ဖြောင်းမချင်းခါတိချင်းတို့ပြောင်းခိုင်းမလဲဝိညာဉ်တော်မရတဲ့လူကပြောင်းခိုင်းမှာပေါ့ဇနီးတဲ့ကတန်ရှင်းတော်ဝင်တော်ရပြီးတော့ယောက်ျားမရရင်ယောက်ျားရဲ့ဖြောင်းမချင်းခါတိချင်းပြောင်းလဲခိုင်းမစို့နောက်ဆုံးမှာတော့တန်ရှင်းတော်ဝင်တော်ရတဲ့လူကအတတ်မှမှုတားလို့မရတဲ့လူကမရတဲ့လူကရတဲ့လူတက်မှုတားလို့တော့အဲ့ဒီခါမှာရတဲ့လူကအတတ်မခံနိုင်ပါလို့လေချက်ပြင်းမလားချက်ပြင်းမလားအဲ့ဒါဆိုအားလုံးကတန်ရှင်းတော်ဝင်တော်ရဖို့လိုတယ်တန်ရှင်းတော်ဝင်တော်ရဖို့အတွက်ပါအလိုအဆုံးလေကျွန်တော်လက်ရှိဒီကိမှာတော့လူတွေကတန်ရှင်းတော်ဝင်တော်မရအားလုံးကတဘောတူတယ်အားလုံးကိုခံကြတဲ့တွေ့စာဆောင်စုတောင်းခြင်းတာလို့ကိုရီးယားနိုင်ငံမှာတော့တွေ့လာတော့စာဆောင်စုတောင်းခြင်းကိုကိုရီးယားနိုင်ငံရဲ့ကောင်းကြီးထဲမှာစာဆောင်စုတောင်းခြင်းကိုဝိညာဉ်ဖခင်ရဲ့အားလုံးလည်းပြုတယ်ကိုရီးယားနိုင်ငံဟာလည်းအစာဆောင်စုတောင်းခြင်းရှိတော့ကြောင့်ဒီနေ့ကဘာမှဖြောင်းမခြင်းတဲ့သူတို့ကခိတ္တခဏတည်ခွင့်ရတော့1906ကလည်းဒီနေ့ရှိတည်ခွင့်ရတော့နော်နေရာ1906ကလည်း2006ရှိတော့1906ကနေပြီးတော့2006ပြီးတော့တည်ခွင့်ရတယ်ဖြစ်ပေါင်းတရားတည်ခွင့်ရတယ်အခုမတည်ဘူးလားအခုတော့မတည်ဘူးပြောလို့တော့မရဘူးဒါမဲ့2006ထိလောက်ပဲအမခံရရတယ်ဒါလို့ဆို1998မှာကိုရီးယားနိုင်ငံကြောင်းလေးကြီးတစ်ခုဖြစ်တယ်အဲ့ဒါဘာပြောလဲဆို1998မှာအာရှစီးပွားပြက်ကကြီးဖြစ်သွားတယ်အဲ့ဒီအာရှစီးပွားပြက်ကကြီးကဘာဖြစ်လို့ကိုရီးယားနိုင်ငံကိုလည်း swept away တမျက်စိထိုက်ပလိုက်အောင် swept away လုပ်လိုက်တော့ဂျပန်နိုင်ငံကိုလည်းတမျက်စိထိုက်လိုက်တယ်ကိုရီးယားကိုလည်းတမျက်စိထိုက်လိုက်တယ်ဘာလို့လဲကိုလောင်ပါတော့လာပါတီလာကိုဆက်စီပွားရေးပြက်ကလာဘာလို့ပူပါလဲနော်ရိုက်ထားတယ်နော်ဟိုမဟာတီလောင်တို့ဒုက္ခသွားတယ်နော်ဝယ်လံပူပါသွားတယ်ဘန်ကောက်ဆိုရင်လူလဲခါပြီတရုတ်ပြည်လဲလူလဲခါတယ်မြန်မာပြည်လုံးမခါရဘူးဘာမှအလုပ်တင်ဆုံးနိုင်မယ်ကျက်စရာနေရာမရှိတော့လို့လက်ချက်လူလဲကျတယ်မြန်မာနိုင်ငံကတော့လွတ်လပ်သွားနိုင်မယ်ဆိုတော့အဲ့တော့ဆောင်းဝယ်ဇေကဘာပြက်ကဘာဖြစ်လဲဆိုအာရှတခွင်လုံးတို့စီပွားထိလိုက်တဲ့ခါမှာကဘာမှကျလို့မရတော့နောက်ပြီး ADB ရလည်းကျလို့မရတော့အာရှဖွံ့ဖြိုးမှလည်းမကျနိုင်နောက်ပြီးကဘာမှလည်းမကျနိုင်ဆိုတော့ဥရောပဘာ IMF ဝင်လာတော့နော် IMF ဝင်လာတဲ့ခါမှာဘာဖြစ်လဲဆိုတော့ကဘာစီပွားပြီးပညာရှင်တွေလည်းသူတို့ဘယ်လိုလုပ်တယ်လဲဆိုတော့ IMF ဝင်ခဲ့ကြည့်တဲ့ခါမှာဘာဖြစ်တော့လဲဆိုတော့ IMF ရဲ့အင်အားနဲ့မလုံလောက်တဲ့ခါမှာကဘာမှမကျဘဲနဲ့အမေရိကန်နေပြီးတော့ကိုရီးယားစီပွားရေးကိုလုပ်လိုက်တယ်။ကိုရီးယားစီပွားရေးတော့ကိုရီးယားမှာစီပွားပြတ်ပြီးတော့လူတော်တက်သူတို့ကောင်းဆောင်တွေတို့တက်ကြလေဆွဆိုင်ရလောက်ကြတာနော်ဆွဆိုင်လောက်ကြတဲ့ခါမှာဒေဘူးကောင်းဆောင်ဒေဘူးတစ်ခါတည်သွားတယ်။အာဆီယံတစ်ခါတည်သွားတယ်။ကိုရီးယားရဲ့ကောင်းဆောင်တွေတော်များတို့တက်ကြတယ်တည်သွားကြတယ်။နောက်ကိုရီးယားဗန်ကြီးလည်းပြုတ်သွားကြတယ်။စပြုတ်သွားတဲ့ခါမှာအမေရိကန်ကသူတို့ကိုအမနီယိုလည်းဝယ်ဘာမိုလည်းဝယ်လေကဘာလို့အမေရိကန်နဲ့အင်္ဂလိပ်ကမတက်တယ်လို့အလုပ်ဖြုတ်ကိုရီးယားရဲ့မြို့ချစ်စိတ်ဆိုပြုတ်တော့ပြစီတော့ကိုရီးယားရဲ့ဘာလို့ဆိုကိုရီးယားဘာလို့ဆိုဂျပန်ပစ္စည်းမတော်ဘာနဲ့ပစ္စည်းတော့ချင်းညာတော့ကိုရီးယားပစ္စည်းမတော်မယ်ဆိုတော့ချင်းညာလို့ကိုရီးယားစကားပဲတော်မယ်ဆိုတော့အဲ့တော့ကိုရီးယားကွန်မြူနီအားလုံးမှာကိုရီးယားပစ္စည်းပဲတော်မယ်ဆိုတော့ချင်းညာတယ်ကိုရီးယားနိုင်ငံမှာကိုရီးယားစာပဲရေးမယ်
ဆိုတော့ကိုရနိုင်ငံတော့ကိုယ်ဆုံးလို့ပြောတာကိုရဆိုင်ပဲပြီးတော့ကိုရချက်စီကတော့မတူစီကိုဝင်ကြတော့မေကောင်းဝင်နေတော့အဲ့မှာအလုံးလုံးအားလုံးမေကောင်းပြီးတော့ဒီလိုစကားမတက်တော့ဘုံဖြစ်တော့ကိုရတည်ရတယ်မဖြစ်စနေတော့လည်းအလုပ်ဖြစ်မမစနေတော့လည်းအဲ့ဒီစကားတော့အလုပ်ဖြစ်တော့ကိုရလည်းမှာအင်္ဂလိပ်စာသင်တာနဲ့စနေဖြစ်တယ်တောင်ပေါ်ပြေးကြတော့စာဆောင်ပြောင်းဆိုကိုရစနေတော့လည်းတောင်ပေါ်ပြေးစာဆောင်ဝါစနေပြတာစာဆောင်မပြေဘူးနော်ဘူးအဲ့ဒီအင်္ဂလိပ်စာတော့လည်းစာဆောင်အင်္ဂလိပ်စာမတော့တော့သူကစစ်တောင်ပေါ်ပြေးစာတော့လည်းတော့သူအလောအဲ့လိုလည်းနေအဲ့ဒီမှာအပြည့်စီဆုံးကကိုရရုပ်ရှင်လုံးကထိုးကြသွားတယ်တုံရက်ဖြစ်သွားတယ်ကိုရရုပ်ရှင်ပိုင်ရှင်တွေအားလုံးကဘောတက်ကုန်တယ်အဲ့မှာသူပြောတာတော့ဒီ Lions of Lions ဘောနော်ကိုရီးယားမှာရုပ်ရှင်လောကကိုထိန်းတဲ့အုပ်စုတွေစစ်ဘုတ်ချုပ်ကြီးတွေအများကြီးပါတယ်စစ်ဘုတ်ချုပ်ကြီးနဲ့သူ့ရဲ့နောက်လိုက်နောက်ပါပြရမမျိုးလို့ပေါ့လက်ရှိရမနေတာအဲ့လိုစစ်ဘုတ်ချုပ်ကြီးတွေနောက်လိုက်နောက်ပါလေကိုရီးယားရုပ်ရှင်လောကတို့ထိန်းတဲ့ခါမှာအဲ့ဒီရုပ်ရှင်လောကရဲ့ပြတ်ဖြစ်သွားကြောက်တော့အဲ့မှာကက်တင်ချင်းရတဲ့ဘောလုံးကျအုပ်စုကနေပြီးတော့ခုကိုရီးယားဒရာမာကိုထွင်လိုက်အောင်ထွင်ပြီး transform လုပ်လိုက်အောင်ထန်လို့အဲ့ဒီကျန်ကခါလေကိုဆက်ရှိမှာခါလေအောင်တော့ကိုရီးယားရှင်ပြောင်းလဲဖြစ်သွားတယ်ပြောင်းလဲဖြစ်သွားတော့အခုကိုရီးယားဒရာမာကဘာယူဆုံးမလာတဲ့ခါကျတော့အဲ့ဒီမှာခရီးယန်ဒီဆိုမတဲ့အုပ်စုရဆုံးမလာတော့အခုတော့အဲ့လိုမဟုတ်တော့ဘူးခရီးယန်ဟောလို့မဟုတ်လို့ဇာနာအကုန်လုံးထွင်လို့ပြန်လာတဲ့ခါကျတော့အခုဒရာမာလည်းအောင်ပြီနောက်ကိုရီးယားကလည်းအောင်ပြီဆိုတော့လူတွေကခုနကအစားဆုံးတဲ့ပိုင်းနည်းနည်းအားနေတော့လူကကောင်းကြီးရနာနေတော့ဆိုတော့သူတို့အဲ့ကိုဆက်ရှိရဲ့ကောင်းကြီးကိုသူတို့ခုနှစ်တိုင်နေတော့ဆိုကိုရီးယားမှာ1944ကောင်းကြီးရှိတယ်44ကောင်းကြီးကဒုတိယကမ္ဘာစစ်မှာသူတို့အစားဆောင်လေးလို့များဆိုအစားဆောင်လေးလို့များဆိုနောက်ပြီးတော့ယောဂပြောက်လို့များဆိုဆူတောင်ပြီးလို့ယောဂပြောက်လို့များဆိုအစားဆောင်လေးလို့များဆိုကိုရီးယားလူတွေတို့များတင်းလို့ဆက်ဖြစ်လာ44နောက်ပြီးတော့1965မှာဒုတိယတုပ်ပေါ့44တုပ်65ပေါ်လုံးဒီချို့တုပ်ပေါ့တောင်နဲ့မြောက်ကိုရီးယားစစ်ဖြစ်တယ်တောင်နဲ့မြောက်ကိုရီးယားစစ်ပြီးတော့မြောက်ကိုရီးယားခရီးနဲ့အားလုံးတောင်ပိုင်းကိုပြေးတယ်ပြေးတဲ့ခါမှာသူကပစ္စည်းထားခဲ့ဥစ္စာထားခဲ့နောက်ဆုံးတော့ပစိုးလုံးထားခဲ့ဘာမှမပါတော့ဘူးလူလွတ်ရင်ပြီးတော့တောင်ပိုင်းပြေးတဲ့လူတွေအားလုံးကကောင်းပြတယ်ကျွန်တော်တို့လည်းတိုင်နဲ့ရှုခဲ့တာလူတွေကကောင်းကြည့်မရဘဲနဲ့ပူတုံးလုံးနဲ့ပြေးလူတွေကတော့ကောင်းကြည့်ရတော့တယ်။လောကတောင်ပြေးကြတာလေအဲ့မှာနေဆက်ကိုဟန်ဒီမြစ်ကိုကြော်တဲ့နေရာမှာတန်းနဲ့ပြေးတာဟုတ်ရောက်ကိုရတယ်။ကွန်မြူနတီတန်းနဲ့ပြေးတယ်အဲ့တန်းနဲ့လွတ်ယုံပြီးတော့လည်းပြေးတဲ့လူတွေအားလုံးတောင်ပိုင်းရောက်တော့အိမ်မရှိရမရှိအလုပ်မရှိခိုင်မရှိဆိုအဆာဆောင်ကြတာပေါ့။အဲ့ဒါဆာဆောင်တဲ့လူတွေအားလုံးကောင်းကြည့်ရတာလေလူပြခေါက်ပေါ့။98ကိုရစီပွားကအာရှစီပွားတဲ့ကမှတော့ကောင်းကြည့်ရတယ်အောင်သုံးခေါက်ပေါ့။တော့ဘုဒ္ဓဘာသာကိုသုံးမှုလာတယ်။ဒါပေမဲ့ခုချိန်မှာတော့လူငယ်တော်များများဒါအောင်လေ။အဲ့တော့ဘုကဘတော်နဲ့ကြာ။ဒါပေမဲ့ကိုရီးယားတို့ကဆာဆောင်စုတောင်းမှတို့နိုင်ငံပြင်စားပြုပြင်စား။ကျွန်တော်လည်းခုမြန်မာနိုင်ငံမှာဆာဆောင်စုတောင်းတဲ့ခါဒီဆက်ပဲရှိသေးတယ်။ချင်းပြည်မှာဒါတောင်းနေတယ်။ဒါတောင်းနေတယ်။ဆာဆောင်စုတောင်းချင်းတွေတော့မိတ်ဆက်တော့အပြောင်းနေတာကြီးတော့မိတ်ဆက်ပြီးနေပြီလားပြောင်းနေတာကြီးတော့လုံမြင်တော်များဆာဆောင်လာတွေ့ရတယ်နောက်40ဆာဆောင်လို့မြဲထွက်လာတွေ့ရတယ်နောက်လူငယ်စိတ်တက်ကပြောင်းလဲသွားတယ်ဘယ်လိုဆိုကျွန်တော်တို့ဆာဆောင်မလုပ်ခင်တော့ခရီးရတွေ့ခွာတင်းဥစ္စာဆိုရင်သူအိတ်လေးလွယ်မယ်ကျန်းစာလေးကိုတိုင်မယ်နောက်ပြီးတော့အစင်းအဆုံးဖြစ်မယ်တလုံးဆက်လို့နေမယ်တွေ့ခွာပတ်တိုင်းတွေ့ခွာပေါ့တင်းဥစ္စာဆိုရင်လွယ်အိတ်တလုံးနဲ့ကျန်းစာနဲ့နောက်ပြီးတော့လာစာနဲ့ဆုံးဖြစ်တယ်အဲ့လိုမျိုးတွေ့ခွာတာနဲ့အဲ့မှာဆာဆောင်လာတဲ့ခါမှာတော့အဲ့တွေ့ခွာပတ်တော့ပါတယ်တင်းဥစ္စာဆိုတာပါလေစူတောင်းရမယ်တတိရှိရမယ်ယုံကြည်သက်ရှိရမယ်လက်ဆောင်ရှိတဲ့တွားရမယ်လာရမယ်နောက်ပြီးတော့ကြော်ထားရမယ်လက်ဆောင်စင်ကြီးစားတော့ဘာမှဒီမှာထောက်ပံ့တဲ့စင်စားဆိုတဲ့ဒီကိုဝင်လာပြီးတော့အဲ့လူတွေကပတ်တာလို့ဆိုရက်တီးရဲတယ်ဖုတ်ရှားရဲတယ်တွားလာရဲဆိုတော့လူတွေကခါလေးကိုကျွန်တော်
ကျွန်တော်ဖိလစ်ပိုင်ကစစ်လေးစားဆောင်ပြီးပြန်လာတော့ဆိုရင်ချစ်ပြနေမှာပေါ့ကျွန်တော်တို့ရောက်မှဆိုရင်တင်းအောင်ဆန်တရားဝရှိတယ်ကျန်တော့လည်းပြန်ရှိတယ်ကျွန်တော်က3ယောက်တော့အဲ့ဒါပြောပါလို့ဆိုကျွန်တော်ရောက်လို့ပြရတယ်တော့လာလေပြောပါလို့ဆိုကျောင်းတော်တင်းအောင်ဆန်တော့လည်းလာတော့လာနေကြတယ်ကျွန်တော်ရဖက်ခင်ခေါ်လာကျောင်းတော့မခေါ်ဘူးတော့မတို့ခေါ်ကြတော့ကောင်းတယ်ညမလည်းဒီပါတော့တော့တင်းအောင်ဆန်လူရဖြစ်နေတယ်စစ်ပွဲဖြစ်နေတယ်သူတို့တွေခေါ်မှာရောမှာတင်းအောင်ဆန်လို့ပြောတူနဲ့တူတိုက်ချက်လို့ပြောချင်ဒီခါလောက်ချီတော့ဘာသာရေးတွေခေါ်များတော့နောက်ပြီးတော့96မှာချင်းတောင်သွားတဲ့ခါမှာရောက်တော့ရောက်တော့အဲ့ရောမှာအိမ်ချီ150ရှိတာတင်းအောင်ဆန်မြောက်ရှိတယ် Daddy, can you put it in? တင်းအောင်ဆန်မြောက်ရှိတယ်အခုအဲ့ဒီရွာတင်းအောင်ဆန်ကိုဆန်လာတော့คุณสังกัดရှိအဲ့ဒီคุณสังกัดကတော့တို့ပြောတယ်ဒီကျမ်းစာလုံးတက်တဲ့လူတွေဘယ်မှာတင်းအောင်ဆန်လို့မလဲကျွန်တော်တို့ပြီးတယ်ခင်ဗျားအကြောင်းဒီရွာပျက်စီးနေတယ်ကျွန်တော်ကပြောဘုရားခင်တို့ခေါ်လို့ရှိတော့ရောမှာလို့ဆန်လို့ဖြတ်သူတို့မလည်းတက်နေကြတယ်အခုတော့အမေရိကမှာလုပ်ရလို့နဲ့ဒိန်းမတ်မှာလုပ်ရလို့နဲ့ဒီဆိုင်မှာတို့တင်းအောင်ဆန်လို့ရောပြန်တော့ဆန်လို့ပေါ့ကျွန်တော်ဘာသာရေးတွေခေါ်တာကျန်တောင်းတဲ့ရောမှာပြန်လို့ဆိုတွေခေါ်နောက်ရောမှာပြန်လို့ပြီးလို့အဲ့လိုမျိုးလေတော့မှချင်းတွေအိမ်ကိုဆိုတော့ချင်းတွေအိမ်နဲ့ချင်းချမ်းစာအုပ်နဲ့နောက်ပြီးဖနာကျန်စုဟိုစီလမ်းမှာလူကတွေ့တော့တင်းအောင်ဆန်မသိတော့အဲ့လိုမျိုးပေါ့ကျွန်တော်ဘာသာရေးတွေခေါ်နော်အဲ့ဘာသာရေးထူဖောက်တွေခေါ်မရှိအခုကျတော့ထူဖောက်တွေခေါ်တာများလာတယ်ဆိုတော့ကိုအဲ့ဒီရောမှာတင်းအောင်ဆန်ကိုဆန်တော့ထွက်လာတာကိုအမေရိကန်မှာတင်းအောင်ဆန်လို့လို့နဲ့နောက်ပြီးတော့ကွာလာလမ်ပူမှာလို့လို့နဲ့ဖိလစ်ပိုင်မှာအဲ့လိုတက်ပါလို့တို့ပြတ်သွားတာကျွန်တော်ခုကြည့်ကြနောက်နိုင်ငံမှာတင်းအောင်ဆန်အများကြီးလူလာနေတယ်လို့ခံစားရတယ်ခုတစ်ချက်ပြီးဆိုတော့နောက်နိုင်ငံတင်းအောင်ဆန်အများကြီးလူလာတဲ့ခါမှာဘယ်သူတွေလုံးမလို့မရှိဘူးအဲ့တော့နောက်နိုင်ငံကတင်းအောင်ဆန်တွေကရှမ်းပြည်နယ်တင်းအောင်ဆန်လို့ဖြစ်နေတော့ပြီခုရှမ်းပြည်နယ်ကလူတွေတို့လာပြောရတယ်ဆရာကလည်းကျွန်တော်ရှမ်းပြည်နယ်မှာတင်းအောင်ဆန်တာရှာတယ်ဘယ်လိုရှာတယ်လို့မေးတော့တင်းအောင်ဆန်ကျွန်တော်တော့ခေါ်ရတယ်ဘင်းခင်းဘယ်လောက်ပြီးမလဲဒီနေ့မှဆံဘယ်နဲ့ပြီးမလဲလာဆံဘယ်လောက်ပြီးဆက်ဆက်ချုပ်ပြီးမှတော့တင်းအောင်ဆန်လို့ရတယ်အဲ့တင်းအောင်ဆန်ဘင်းဆိုင်ပြရတယ်လာဆံနဲ့ကြိုက်မှတို့လို့မှာကျွန်တော်တို့ကလက်ဆံမရှိဘဲနဲ့လုပ်တော့ဆရာတို့လူမျိုးတို့ချင်းရှမ်းပြည်နယ်မှာတရားလောက်ရောက်လာဘယ်လောက်ကောင်းမလဲဆိုတော့တရားမပြောအများကြီးရောက်လာမယ်အာမနာနဲ့အများကြီးရောက်လာမယ်ကျွန်တော်တို့ပြောလိုက်ပြီဆရာတို့လူမျိုးရှမ်းပြည်နယ်ရောက်လာရင်တော့ရှမ်းလူမျိုးတွေအရင်ပြောင်းလဲမှာလေကျွန်တော်အခုမူဆယ်လာရှုတကယ်တော့တို့တကယ်ပြောင်းလဲတယ်တို့ကမန်ကြတဲ့ဆရာအဲ့ဒီမူဆယ်ကကျွန်တော်ပြောတယ်ဆရာကကျွန်တော်တို့ရှမ်းလူမျိုးနဲ့တရုတ်လူမျိုးကလေကောင်းဆောင်နေတာပြန်လာရှင်ဝင်လာတဲ့လူတွေနဲ့ကြောက်ရတယ်ဆိုကျွန်တော်တော့ဆရာကကျွန်တော်တရုတ်လူမျိုးရှမ်းလူမျိုးရတယ်လာစာပြီးပြီးမှတင်းဆရာတို့တွေကိုကြည့်တဲ့ခါမှာအားမရဘူးယုံကြည်ခြင်းနဲ့တကယ်သက်ရှင်လို့တို့ကြည့်ရတယ်ဘုရားခင်တကယ်တော်ရင်းနဲ့တို့ရှိတဲ့မြတ်ပြီးပါပဲအာမင်ကျွန်တော်ကအဲ့လိုလုပ်ရတယ်မဆိုရှာရတော့ဒီလိုလူတွေကပါလဲကျွန်တော်ပတ်သက်ဆန်ရှာတဲ့ဟိုအတွေ့ခေါ်နောက်လာဆန်စားတဲ့အတွေ့ခေါ်နောက်ဘုရားသခင်လောကဘလုံးဖတ်တဲ့ခါမှာလဲကျမ်းကောင်တဲ့ခါမှာလဲတမန်ကြောင့်တွေ့ခေါ်နေလောက်လာတဲ့ခါမှာဘာသာရေးတွေ့ခေါ်တာဝင်တော့ဆိုတော့ဒီနေ့ဒီဟာဒီရှိတဲ့ခါမှာဗာတွေ့တယ်လဲဆိုတော့ထူပေါင်းတာနေတာတွေ့ရတယ်ထူပေါင်းတာနေတာတွေ့ရတယ်ဒီတစ်ခါကျွန်တော်နော်ဝေးတော့နော်ဝေးဟောလဲတော့ဟောလဲမလေးကြက်ကြတာတော့ကျွန်တော်လင်းပြကြတော့အမလင်းမတည်တဲ့လူကဟောလဲနိုင်ငံသားကြီးပဲ190ကျော်ပါလေအလောင်းတို့တက်လာတဲ့ခါမှာအလောင်းတို့အလောင်းတိတလောက်အလောင်းခေါင်းမလောင်းခေါင်း104ခေါင်းတို့ဟောလဲနိုင်ငံဝင်တဲ့ချိန်မှာတို့ချူစုပုံကနိုင်ငံတော်သမ္မတတွေတည်တဲ့ခါမှာချူစုတို့ချူဆွဲတာဒီဆိုင်ကချူဆွဲတာကျိုးဆိုဟောလဲနိုင်ငံလုံးမှာအလံမလောင်တော့ပဲဖြုတ်ဆော့ချတယ်နိုင်ငံရဲ့ဟိုလီဒေးတာတော့အဲ့ဒီဇူလိုင်လ18ရက်ဇူလိုင်လ18ရက်တော့နိုင်ငံတော်ရဲ့ဟိုလီဒေးရဲ့ဟိုလီဒေးတာအဲ့လောက်ဒီလိုဝင်နေပြီးတော့သူ့ကိုအဲ့မှာကျွန်တော်အစားဆောင်စူတောင်းတက်ခံတော့ဟိုလီဒေးလာထုံးပြီးတော့ဘာလို့ဆို we miss it ကျွန်တော်တို့ဒီဟာကိုကျွန်တော်နိုင်ငံမှာမရှိဘူးကျွန်တော်နောက်နိုင်ငံဟာလေဘာသာရေးနဲ့ကျန်းစာကိုဖတ်ပြီးတော့စူးစမ်းတော်လေပဲဖယားတခင်ရဲ့ဘုကဘတော်ကိုနားမလဲဘူးကျွန်တော်အုံနောက်နဲ့ပဲစဉ်းစားပြီးတော့ရှင်းထုတ်တယ်အခုကမြတ်တဲ့ခါကတို့ကြားတဲ့ခါမှာကျွန်တော်စာဆောင်လာကျွန်တော်အဖိုးဘွားရဲ့စာဆောင်လာပြတ်တော့ဒီပါပြန်နေကျွန်တော်မဆောင်ဘူး
So, to don't say only that complacency and waywardness spoil us. So don't know the complacency and waywardness are personality. So to know how the Poliasia ya, Mimanama English Asia, image Asia. The complacency and waywardness to Jabu. Complacency and waywardness spoil our country. So, to know how never Chanda, comfort zone, now we do assembly, no worry. Do kind of that sort of thing, they are down we are there. So, a lot of things are being done now. I love seeing some move. Yeah, to the room. Yeah, China, quite a question to know. We have to do a change. I don't know, I don't dance in that day. Then I am someone. Look at Sangamini Sweet Joy. I met the night love to not the night love you ever to the thing from Yellow with the Ajay, gentleman. China, I kind of put my credit can do a Matianchino. The scepter kind of good night credit. To another example, Seattle. He hold in the military 2 Sunday, some numbers of dog, little girl, the community came out. Who go like to tell us the Mama Chibuya, China, I can't do night, you quit. Good night, quite 2 to Camaro, Nanga, Holland, and the other some many who don't like just as a of the island, I don't know. To a Nicomilia, some major, the me or Emma. And you have to know about me, there's a general Holland Muti of Garden, Memanan on Tatanatu Dame. Tatanatu Dame, Memai Jimunale now, but an exam is on you. To meet me with Dagon. General Holland Mu and Memanan Dome, Tanatu Dalumen. Memai Jimunale, but an exam is on me, it's not a Nipongaya jam to go. Nipongaya jam to go. And I swing it. To run Niponga, this is my moves roll it. No. $2 Jumashiro, hold the Jumashi. I was born in Burma. I grew up in Burma. No, General Kuti did him and I take it to the way I remember. How long John had him? You might see what I'm saying. Nimanam Muide, Nimanam Majide, Nimanam take it to the Nimanam way I remember. Ponji love Jordan, no matter, Palina. And now knowledge not on Mother Man in so come here and shut up Luna Maya Javago. And I'm saying that a missionary looked about you. And I don't dance in the window. That's how we need the Holy Spirit. To know good dance in the window, Tamaya was in the Namuros on me. Sasson with an animal. Taro, Leo Shumbi. Take a do near Keruma, Tanda Consum Shekeruma, take a do my Nikero, remind you that I'm a lady, remember that Lieutenant. Mura sound that has a long one animal problem. Oh, Nip on the Chandro. Only Chatale Pala, you do that. Being a name Yao, just a Payun name Yao, just a long day never Yao. They will see alone in the Yao, but not in the Yao, not in a person you don't know Yao. Then she don't mean on the way of my pen. And you say, how can we get the Holy Spirit? By fasting and prayer. Only by fasting and prayer, they should be what I glory. A son shall suit down chin and pin down. That man rain, my young and look as well. That's what it is. Oh, that's the road. Blame her body. Now, then I will set this on a sanction. 2 minutes. General Lord, the name of my lady, Joe doesn't mean no more person calling me. Point that, General, my name Shadow. So, the Pyamachin to a Hadichin of downstairs over there. Pyamachin to Alu Chimiro, who Lusurio light in dinner. A well Lusuria drove the Miro, Hadichin Pusan Village, who Irago done in there, Jantu Pumia Dore, Syria done in there, Jantu Pumia Dore, Iran done in there, Jantu Pumia Dore, Kupusura, Afghanistan done in Katama, Jantu Hupalupiana, Kuro, Yala Hopalupian Dore, Mulupina. Now listen to Lennon and Pina. Lennon and name, Anna Chimahoba, which is Chimahoba. Lennon and name, Signal Jichia, Pula, Anna and name, Signal in Putula. I have a tension of the bullet, and his young blue, Dollar Shin.
人都让没水ဖြစ်လာတယ်ပြောမှာပဲ人都让嘛没水ဖြစ်လာတယ်ကျွန်တော်တို့တတ်မဲ့人都让嘛没水ကောင်းဆုံးဖြစ်လာတာ人都让没水ဖြစ်လာတယ်အဲ့ဒီစက်လိုက်လေးလို့ဆိုမနေ့ကစိတ်ကမတာပေါ်လာရောဘပြောတဲ့စကလုံးဆွေပေါ်လာရောဘပြောလို့တရားခင်ကြောက်လို့ချင်းပညာရဲ့အစပဲအကေကျွန်တော်ဖျားတဲ့ကမကြောက်ဘူးဆိုရင်အကောင်းဆုံးတော့မိတ်ဆွေတော်မှရန်သူဖြစ်သွားနိုင်တယ်ရန်သူဖြစ်သွားတယ်ဒီမရတော့မှရန်သူဖြစ်သွားနိုင်တယ်သာသမီနဲ့မိဘတော်ရန်သူဖြစ်သွားနိုင်တယ်ကျွန်တော်မြန်မာနိုင်ငံမှာအားလုံးဖတ်တဲ့စာအုပ်တွေကတော့ဟောပါလာမယ်ဒီစာအုပ်ကိုဖတ်တဲ့အခါမှာကျွန်တော်တမိုင်းသားတွေနဲ့ဖတ်ခဲ့ရှင်အောင်ဆိုတော့အရှိကနေဝင်ထွက်ပြီးပမာလို့ပါအဲဒီသင်္ကေတကြီးဟာတခင်တန်ချုံတို့နောက်ပြီးတော့ကွန်မြူနစ်ဝါဒကိုကဲကြိုက်တဲ့ကျွန်တော်မြန်မာခေါင်းဆောင်ကြီးတွေကသူတို့အဖေကိုတတ်တယ်ဟာကြည့်လိုက်ကြအောင်သူတို့ကြိုက်တဲ့ကွန်မြူနစ်ဝါဒကမြစ်တာကိုတည်မယ်လို့ကြေညာထားတယ်ကွန်မြူနစ်ဆိုတာ communism ဒီနေ့ကျွန်တော်ပွဲတော်စားတဲ့ဟာကိုသူကကာလမကစီယောဟန်တဲ့ပွဲတော်စားတဲ့ဟာကိုသူကကြေညာတယ် communist ဆိုတာသူပွဲတော်စားရ communism community ပွဲတော်စားတဲ့မြစ်တာကိုကာလမကလေးလာရေးတဲ့ communist ဆိုတာဆိုတာလူတွေအားလုံးတန်းတူဖြစ်ရမယ်ဆိုတဲ့ဟာသူကကြေညာတယ်ဒါပေမဲ့မြစ်တာမပါဘဲနဲ့တန်းတူဖြစ်နိုင်ဘူးလေကာလမကမြစ်တာကိုမမိတော့ဘူးတန်းတူဖြစ်တာပဲပြီးတော့တန်းတူဖြစ်ဖို့သူကြိုးစားတော့မအောင်မြင်တော့တနက်နဲ့တန်းတူဖြစ်ခိုင်းရတော့မြစ်တာနဲ့မဟုတ်ပဲတနက်နဲ့တန်းတူဖြစ်ခိုင်းတော့လေ communism မှာဘယ်လောက်ထိကျန်တယ်ဆိုတော့မြန်မာနိုင်ငံမှာအခုတခင်တန်းထွန်းလို့ရတယ်သူတို့အဖေကိုတတ်တာလေခုဒီနေ့ဒီ IS နဲ့တော့ဒီစမှုရရှိတယ်အဲ့တော့ဒါဗီဒီယိုရဲ့အကျိုးဖြစ်မှာဒါခက်ကသူ့အဖေတတ်တာရှင်တတ်တာပဲငါအဖေကတည့်ရတယ်ဆိုတော့တတ်တာတခင်တန်းတော့သူ့ရဲ့ဘော်ကိုသူတို့အဖေကိုတတ်ခိုင်းတယ်တတ်ခိုင်းတော့ဆုံးသူလည်းတတ်ခါလာဆိုတော့ဒီနေ့ဒီကျွန်တော်ပြောနေတဲ့လူတွေပဲရက်ဆက်တာမဟုတ် communism နဲ့ကျွန်တော်ရက်ဆက်တာနောက်ပြီးတော့ဟိုတုန်းကကျွန်တော်တို့ဥရောပတစ်ခုမှာခရီးယန်ချင်းချင်းတက်ကြတယ်ခုအမေရိကပြည်တယ်လို့ပြည်တယ်မနေ့ကပြောလိုက်ပါလေ climate ရဲ့ဟိုကျွန်တော်တမိုင်းကြည့်မယ်ဆိုရင်ဥရောပမှာဘောလကဖြစ်တဲ့လူတွေတို့လိုက်တက်ရင်းနဲ့ဘောလကတွေပြေးလာပြီးအမေရိကဖြစ်ရောက်သွားအဲ့အမေရိကလည်းပါလေခုဒီနေ့ကဘာကြီးပြန်ပြီးတော့ကောင်းချီးသွားတယ်ဆိုတော့ကပတ်တော်နဲ့မတော်ဘဲနဲ့ဘာသာရေးနဲ့တော်တဲ့လူတွေကလူတက်တာများတာလူတက်တယ်လူနှိမ့်ဆက်တယ်ရှုံချတယ်နောက်ဖြတ်စည်းတယ်အနိုင်ကျင့်တယ်မိရှုခုဒီနေ့မွတ်စလင်တွေတို့မိရှုတယ်တို့ပြောတယ်ဘုလုံးကခရစ်ယာန်တွေပဲမိရှုတာတမိုင်းကိုပြန်ကြည့်နှုတ်ကပတ်တော် the fear of the Lord ဘုရားကြီးကြောင်းချင်းမပါတော့အင်အားကြီးချင်းလုံးစုံအာနာတုံးတာဘာသာရေးလည်းပဲတင်းတော်ချင်းနဲ့အာနာတုံးတာဘုရားကြောင်းချင်းနဲ့အာနာတုံးတာတေဦးဆရာကြီးလည်းအာနာတုံးတာခုတို့ဘောလုံးကြီးချူလဲခုထောင်ကြတယ်အာနာတုံးတာဝိညာဉ်တော်လည်းပဲပြီးတို့ပြဝိညာဉ်တော်လည်းပြီးတယ်လည်းဘုရားခင်နိုင်ငံတော်တော်မပေါ့ဘူးဒီနေ့နိုင်ငံတော်တော်မပေါ့နိုင်ငံတော်လည်းဘုရားခင်ကြောင်းချင်းမရှိဘူးဆိုရင်ဝိညာဉ်တော်ရဲ့တကူလည်းသူကတုံးချမှာတော့အာနာဖြစ်တော့ဒီနေ့လူတွေအားလုံးကချမ်းသာခြင်းနဲ့ချမ်းသာတဲ့လူတွေကရစ်ဆက်တာပဲချိစံတဲ့ချင်းတွေရစ်ဆက်တဲ့လူတွေချမ်းသာတော့သူတွေဆိုတော့ကျွန်တော်တို့အားလုံးကချမ်းသာခြင်းနဲ့ဒါပေမဲ့တတိယရစ်ဆက်တာဒီဆောင်းသိဆိုရင်ပါလေထောင်လေးရှင်းနေတော့ကြာမယ်ဆိုတော့သူကရှင်းတဲ့ကာလတွေမှာပြန်လို့မဟုတ်ဆိုတဲ့လူတွေဆိုတော့သူချမ်းသာလေးလောဘကြီးလေးအဲ့ဒီမုကုနဲ့နေရုပ်ဆိုးလေးတကယ်တော့ဒီဆောင်ဆင်းကချင်းတာပါလေဘုရားရှင်ရဲ့ခရစ်ယာန်ဖြစ်ခြင်းနဲ့ချမ်းသာရေးသွားသင်ရတယ်နဲ့အခုတို့ချမ်းသာတဲ့ကမှာခရစ်ယာန်ရဲ့ဖြစ်ခြင်းစကလုံးပါတော့ဘာသာရေးစကလုံးနဲ့လူတွေကိုပတ်စံနဲ့ဝယ်ပြီးတော့ခရစ်ယာန်ဖြစ်ခိုင်းပြီးတော့ခရစ်ယာန်ရပ်ကွက်တွေလှုပ်လိုက်တော့အဲ့မှာတက်လာအဲ့တော့ကျွန်တော်ရမုံမှာဒေါက်တာဆင်းဆိုရင်တွေ့တော့ဒေါက်တာဆင်းနဲ့တစ်ဖေးပြီးဆိုတော့ဒီဆောင်တင်ရတယ်ဗမာလူမျိုးတွေကိုပတ်စံနဲ့ဝယ်ပြီးတော့ခရစ်ယာန်ဝင်ခိုင်းတယ်ကျွန်တော်တော့ဘုံပြန်တော့ကြရဆိုတော့ဆင်းတော့ကြရတော့တော့ဆင်းဘလို့တော့ဘုံပြန်ဝင်ခိုင်းတယ်တော့ကြပြီးတော့တော့ကြငွေကြေးရှိတဲ့လူကလည်းဘာသာရေးပဲလုပ်ပြီးပြတာပညာရှိတဲ့ကျန်းစာသုံးတာဒေါက်တာဘွဲရလည်းဘာသာရေးပဲလုပ်ပြီးပြတာမခံကျွန်တော်တမိုင်းပြန်ကြည့်မြစ်တာခံဖို့အတွက်ကတန်ရှင်းသုံးရင်တော့မရဘူးစာမဆောင်မှုနဲ့မိချခြင်းစိတ်ကပေါ်မလာဆိုတော့ဒီဖြောင်းမခြင်းကိုခါးသိခြင်းတို့ပြောင်းနေဆိုတာ
ဘာသာမဲ့လူတွေမွတ်စလင်တို့ထင်တယ်ကြတယ်တော့တို့ခရစ်နာတော့ဂျေရုဆလင်မြို့တိုင်းဂျေရုဆလင်မြို့တိုင်းဖျားကိုတိပါလဲဆိုပြီးတော့ဘာသာရေးဖြစ်နေတိုင်းတယ်လူတွေကတော့အဲ့တော့ပြေရှာ50ကိုမှာတော့ဂျေရုဆလင်အပြည့်ကိုသူကျင်ရတဲ့ခါမှာလေမွေဆိုးရဲ့ဥများကိုဥရဲ့ပေါက်စီတော့သူများနောက်ပြီးတော့ဖြောင်းမချင်းတရားလမ်းမပေါ်မှာပြစ်ချတယ်ဆိုသူတို့ထင်မှမထားဘူးဖြောင်းမတရားတို့လမ်းမပေါ်မှာပြစ်ချတယ်ဆိုတော့နိုင်တယ်ကြည့်ကြလို့ကျွန်တော်ပြောရင်မိုးလေးပေါက်နေတယ်